ဖျားဒီဟူသောနေမေပေါ်ပေါက်လာလို့အလေးရောင်နေပေါ်ပေါက်လာတာဖျားဒီဟူသောအလေးရောင်သာမပေါ်ပေါက်လာဘူးဆိုလို့ရှိရင်အမောင်ထဲမှာပဲနေရမယ်ဒါကြောင့်ကျေးဇူးတော်ရှင်တောင်မြတ်မဟာကဏ္ဍရောက်ဆရာတော်အရှင်သရဏဂါဘိဝတ္တဆရာတော်ဖျားကြီးကဖျားရှင်တော်မပွင့်ပေါ်လင်လူတော်အများစိတ်ကောင်းထားတဲ့ဤကားကုသိုလ်အကုသိုလ်ထိုးထိုးပေါ်မဝမတိရမြားလာအပြည့်တွေ ဖျားရှင်တော်မပွင့်ဘူးဆိုရင်ဘလောက်ကြီးပဲစိတ်ကောင်းထားတာဒါကတော့ကောင်းတဲ့အလုပ်ဒီဒါကတော့မကောင်းတဲ့အလုပ်ဒီလိုမလုပ်နိုင်တဲ့မသိတဲ့အတွက်ကြောင့်အပြစ်တွေအများကြီးရှိတယ်အခုတော့ဖျားရှင်ပွင့်လာတဲ့အတွက်ကြောင့်ဖျားရှင်တော်ပွင့်ထွန်းပေါ်၍လူတော်များစိတ်ကောင်းထားတဲ့ဤကကုသိုလ်အကုသိုလ်ဟုတို့ဘုံဝတိကြရမြားလာကျေးဇူးပေးတဲ့ဖျားရှင်ပွင့်လာတဲ့အတွက်ကြောင့် လူတော်လူတော်လူကောင်းတွေကစိတ်ကောင်းနေလဲရှိကြတယ်ဖះရှင်ညွှန်ပြတဲ့အတွက်ကြောင့်ဒါကတော့လွတ်တဲ့နဲ့အလုပ်ဒါကတော့မလွတ်တဲ့နဲ့အလုပ်ဒါကတော့ရှောင်းရမယ့်အလုပ်ဒါကတော့ဆောင်းရမယ့်အလုပ်ဒီဆိုပြီးတော့အဲဒီလိုသိတဲ့အတွက်ကြောင့်သရဝရီယာဒုက္ခဆင်းရဲမှလွတ်ကင်းကြတယ်ဆိုတဲ့ဖះရှင်ပွင့်လာခြင်းရဲ့အကျိုးတွေကိုရေးသားထားတယ်ဒါကြောင့်မလို့ဒီနေ့မှာ ဘုန်းကြီးတို့တရားတော်များဘုန်းကြီးတို့ကိုယ်တိုင်ကအစကုသိုလ်နဲ့အကုသိုလ်နှစ်မျိုးပဲဖြစ်ခွင့်ရှိတဲ့အတွက်ကြောင့်ကုသိုလ်ပြုရင်းပြုမပြုရင်အကုသိုလ်ပဲကုသိုလ်တွေဖြစ်ရင်ဖြစ်မဖြစ်ရင်အကုသိုလ်ပဲဒါကြောင့်မလို့ကမ္မတတ္တိဆိုတာအမတ္တမပဋ္ဌာန်24ပစ္စည်းထဲမှာ24လေးပစ္စည်းထဲမှာကမ္မတတ္တိကိုကုသလာကုသလံကမ္မဝိပါကံခန္ဓာနံကတ္တသရူပနာကမ္မပစ္စေနာပစ္စယောကုသလာကုသလံ ကုသိုလ်အကုသိုလ်ဖြစ်သောကမ္မံကမ္မစေရနာတိဝိပါကနာနောက်ဖြစ်တဲ့နံခန္ဓာဟူသောဝိဝေတရားတို့အလကောင်ကတ္တဒါသရူပနာပြုကံပြုခဲ့တဲ့အတွက်ဧကံမုတ်ချဖြစ်ရမယ်ကမ္မစာယုတ်တရားတို့အလကောင်ကမ္မပစ္စေနာကမ္မပစ္စေယတတိဖြင့်ပစ္စယောဥပါကာရဘောကျေစုပြုသည်ဟောသည်ဖြစ်၏ဒီကံကအကျိုးပေးမှာပဲဘာလို့လဲကံက စေရနာလို့ခေါ်တဲ့နောက်နောက်မှာဖြစ်မယ်နံခန္ဓာလို့ခေါ်တဲ့ဝိပတ္တိယအကျိုးတရားဒီအဲ့ဒီအကျိုးတရားတွေနဲ့အတူတကွာဖြစ်ခဲ့တဲ့ကံပြုစဉ်ကံတုန်းကတတ္တိအနေနဲ့ကြံနေခဲ့တဲ့အဲ့ဒီကံလေးဟာကမ္မစယုတ်တရားတွေကိုလည်းကမ္မတတ္တိနဲ့နောက်နောက်ကပြုခဲ့တဲ့ကမ္မတတ္တိနဲ့အကျိုးပေးမယ်ဟောအကျိုးပေးမှာကတည်းရဲ့လာပြီးတော့အကျိုးပေးမှာမဟုတ်ဘူးဘာလို့လဲဆိုတော့ဓာတ္တတိကစော
ကျောင်းသားကသူ့အရှင်နေနဲ့အကျိုးပေးမှာဘယ်အချိန်အကျိုးပေးမှာလဲဆိုတော့တမန်များမိအကျောင်းသင်ရဲ့အခွင့်သားရာချင်းအခါ၌ဝိပ္ပစီတော်တဲ့ဆိုင်းရာအကျိုးကိုပေးခြင်းဟာအကျောင်းသင်မှာပေးမှာအကျောင်းမသင်ရင်မပေးဘူးကံဉာဏ်ကြီးပြုလုပ်တာရှိတယ်ဘုန်းကြီးတို့ကုသိုလ်ကံဉာဏ်ပြုလုပ်ခဲ့တဲ့အတိတ်ဘဝတုန်းကအာဟုသူကံဉာဏ်ပြုလုပ်ထားတယ်အဲ့ဒီကုသိုလ်တွေပြုပြီးတော့ကုသိုလ်စေတ
အကျိုးပေးပါတော့လားမပေးဘူးဘာကြောင့်လဲအာဟုသူအကျိုးပေးဖို့ရာကလည်းမကောင်းတဲ့ဂတိလိုခေါ်တဲ့ဒီဂတိဝိပါတိကလည်းဖြစ်ရမယ်မကောင်းတဲ့အလုပ်တွေကိုလုပ်နေတဲ့အချိန်ခါလည်းဖြစ်ရမယ်မကောင်းတဲ့အလုပ်တွေကိုလုပ်နေတာလည်းဖြစ်ရမယ်အဲ့ဒီလိုအကြောင်းတွေစုံလာမှအာဟုသူကံဒီအကျိုးပေးတာတဲ့ရှိပေမဲ့လို့အကျိုးမပေးနိုင်ဘူးစုံမှအကြောင်းသင်မှအကျိုးပေးတာဒါကြောင့် အတိတ်ဘဝတော့ကကိုပြုတ်ခဲ့တဲ့ကုသိုလ်ကံအကုသိုလ်ကံနေဆိုတာဘယ်သူမှမသိနိုင်ဘူးပဲအချင်းကျိုးပေးမယ်ဆိုတာမသိနိုင်ဘူးဒါကြောင့်မလို့အတိတ်ကပြုတ်ခဲ့တဲ့ကုသိုလ်ကံနေအကျိုးပေးခွင့်နေရလာပြီအဲ့ဒီသူတမ္ပတိခန္ဓာလို့ခေါ်တဲ့ဂတိတမ္ပတိတွေလည်းဂတိတွေအားလည်းကောင်းတယ်စိတ်ကောင်းနှလုံးကောင်းတွေလည်း ရှိကြတယ်လုံးနေတဲ့အလုပ်တရားလည်းကောင်းတဲ့အလုပ်တွေကိုလုံးနေစေအဖျားတရားတန်ခါယရနာသုံးပါးတွေကိုအာယုံပြုပြီးတော့ကောင်းတဲ့အလုပ်တွေကိုလုပ်တဲ့ဝစီခံကလည်းကောင်းတဲ့အလုပ်တွေမနောခံကလည်းကောင်းတဲ့အလုပ်တွေအဲ့ဒီပြင်ကာယခံကလည်းကောင်းတာတွေလုံးနေတဲ့ခါကျတော့အခုပြစ္ဆုတ်ပံမှာကောင်းတဲ့အလုပ်တွေကိုလုပ်ထားတဲ့ခါကျတော့အတိတ်ကပေးမဲ့ကုသိုလ်ကံတွေဟာအကုသိုလ်ကံနဲ့ကုသိုလ်ကံရ
အကြောင်းနေမဆုံးဘူးတဲ့အကျိုးမဆုံးတဲ့အတွက်ကြောင့်မပေးနိုင်ဘူးဒါကြောင့်ကုသိုလ်ကံနေအကျိုးပေးနေတဲ့အခုတို့တရားနာနေတယ်တရားဓမ္မတွေမှတ်နေတယ်ဖရာတရားတော်တွေကိုနားကြားနေတယ်အဲဒီလိုစသဖြင့်လုံးနေတဲ့အချိန်ခါမှာအတိတ်ကနေဟာအာဟုသောကံအကျိုးပေးခွင့်တောင်းမှမရနိုင်ဘူးဘာကြောင့်လဲဆိုတော့ကုသိုလ်ကံနေဖြစ်ပြီးတော့ကုသိုလ်ကံနေအကျိုးပေးခွင့်ရနေလို့တဲ့ဘုန်းကြီးတို့ဒေဂနာနိ
ပါဠိကြတာပါဠိတဲ့ခါကြတော့ဒီသင်္ခါရနိမှာဘယ်လိုဖြစ်သွားလဲဆိုတော့ခါကြတော့အဝိဇ္ဇာနုတ္တိယပရိခေတေနတဏှာနုတ္တိယမူလကေနဆိုပြီးတော့ဒီသင်္ကြိုမှာဒီလိုဟောထားတယ်အဘိဓမ္မာမှာတော့အဝိဇ္ဇာနုတ္တိယပရိခေတေနအဝိဇ္ဇာနုတ္တိယဒီချံရအတော့တဏှာနုတ္တိယမူလကေနတဏှာနုတ္တိယဟူသောအကြောင်းရှိသော သင်္ခါရေနကုသိုလ်ကံအကုသိုလ်ကံဟူသောသင်္ခါရသည်စနိယမန္တံဖြစ်စေအတော့တံပြုတ်တေရှင်မဲ့ဖြစ်တဲ့တံပြုတ်တရားတို့သည်ဥပါဒံမိယမန္တံဝိုင်းဝန်း၍ထောက်ပံ့ကူညီအပ်တော်ပရိကရှမာနံချံရယူအပ်တော်ပရိသန္တိစိတ်တံပရိသန္တိစိတ်သည်ဩဘိဇ္ဇတိဖြစ်၏ဟောဒီပရိသန္တိစိတ်လေးကဘာနဲ့ချံရနာလဲဆိုတော့အဝိဇ္ဇာနုတ္တိယချံရနာ တဏှာအနုတ္တိယလို့ခေါ်တဲ့တဏှာအကြောင်းရင်းခံရှိတာအဲ့ဒီအဝိဇ္ဇာတွေချံရံပြီးတော့တဏှာရဲ့အကြောင်းရင်းခံဖြစ်တဲ့ကုသိုလ်ကံအကုသိုလ်ကံလို့ခေါ်တဲ့သင်္ခါရတွေကသူနဲ့အတူတကွဖြစ်တဲ့တံမြုပ်တရားတွေချံရံပြီးတော့အဲ့ဒီမှာပရိသန္တိစိတ်ဖြစ်တဲ့ဆိုတော့ငကိုကလည်းအဝိဇ္ဇာကချံရံတဲ့တဏှာကလည်းအကြောင်းရင်းရှိတဲ့အဲ့ဒီမှာအကုသိုလ်ကံတွေကဖြစ်ဖို့ရန်အတွက်သူနဲ့အတူတ
ဒီကုသိုလ်ချမ်းရနဲ့ကုသိုလ်ဖြစ်နေတဲ့ကုသိုလ်နဲ့အတူတကွာဖြစ်ပေါ်ဖြစ်ပဲကုသိုလ်တွေကိုချမ်းရပြီးတော့ဖြစ်နေတဲ့စိတ်တွေဆိုလို့ရှိရင်တော့သူဂတိဘုံဘွားမှာဖြစ်မှာပဲဒါကြောင့်မလို့အကျိုးပေးမဲ့ကံကကုဏဒီဘွားမှာပဲဖြစ်ဖြစ်ရှင်ဘွားမှာပဲဖြစ်ဖြစ်ယုံနဲ့အစုတဲမှာပြုထားတဲ့ ကံနေဆိုတာရှိတယ်အဲ့ဒီကံတစ်ခုဟာသုတိလို့ဆိုလိုက်ရင်ဟိုဘက်ကပရိသန်နေစိတ်ဆိုတဲ့ဒီဝิญဉ္ဇိတ်တွေဖြစ်လာသုတိလို့ပြောလိုက်တာနဲ့ဒီနေရာမှာရက်သွားပြီဆိုတဲ့ကအဲ့ဒီဒီသုတိလို့ပရိသန်နဲ့သုတိစိတ်လို့ခေါ်တဲ့သေတဲ့ဒီမှာစိတ်လေးဖြစ်သွားပြီဆိုတာနဲ့ဟိုဘက်ကပရိသန်နေဆိုပြီးတော့ဝิญဉ္ဇိတ်ဖြစ်လာတယ်ဘယ်သူကစီမံပေးနေတာလဲဆိုတော့ဘယ်သူကမှစီမံပေး
can think her radica. A lowly out anima chip to add at the bobby. Tajamlo, the Deganani Galama, Dumuso Bolly, Poyo de Galamari, can I leave you no mean the loo, me only the loo to look shit at it. Ari Zondo Zika, meaning that to Sujavazo, Ari meaning that the Galam of Yonam, who meaning that Mogu, and an enemy only there Bonamio. စကားပြောပြောနေတဲ့တချို့ကြတော့ကြီးရွှင်ပြရတဲ့စကားပြောပြောနေယောဂလေးတက်တာပြီးတော့ချုပ်တော့ဒီမိမိရဲ့ပြိတ္တန်လေးမဖြစ်ခင်မှာသုတိစိတ်လေးကဖြစ်လာတဲ့စိတ်လေးကချုပ်မှာချုပ်မဲ့အခါကျတော့ဒီမိမိမှာကဒီအသက်ကလည်းတော်တော်လေးကြီးနေတဲ့ယောဂလည်းတော်တော်လွန်လာတယ်အဲ့တော့ချုပ်ဖို့ရန်အတွက်စက္ကန့်ပိုင်းလောက်မိနစ်ပိုင်းလောက်လိုတဲ့အချိန်လေးမှာအဲ့ပြောသလိုဓမ္မမွန်ရဲ့မျောသလိုမိကနေဖြစ
အကျိုးပေးဖို့ရန်အတွက်ညံ့သွားတဲ့အချိန်စက္ကန့်လေးအနည်းငယ်ဖြစ်တယ်အဲ့ဒီစောစောလေးမသိခင်စားကြမှာစက္ကန့်ပိုင်းလေးလောက်ဖြစ်တဲ့အခါအိမ်မက်မဲ့တယ်လို့တချို့ကတော့ရှင်တော်ကပြုခဲ့တဲ့ကဘာပေါင်းများစွာကပြုခဲ့တဲ့ရှင်အတိတ်ဘဝများစွာကပြုခဲ့တဲ့အဲ့ဒါတွေကိုပဲပြန်ပြီးတော့အိမ်မက်မဲ့တယ်လို့ဖြစ်တယ်အဲရှင်ဘဝတော့ကအလုတ်လောက်ခဲ့တဲ့ဆိုကြပါစို့ကုသိုလ်အလုံးလု
dhamma mo yin ku pisau ban ma ma tei yin sa cha ma the the dhamma pyu ga de kudu kan ga yo kwin pe kwin ta ni me so yin tu a kudu ka mo pyu ni de lu sai the ma ai lu the ni de dhamma mo yin kudu pyu ni da mo be ne di ma tei yin sa cha ma rong ga a kudu kan ni phi si pi lo a du kan ni pyu da ni ku sai the ma a yon ni yau la me so yin da a kudu kan ga a cho pe de da ja mo lo
Mimi lo gurai kudo re pura re kaja lo bhaya de ni re dia dai ni re bri se ni re. Ahi lo se ka di thelai de kaja lo tu se dia jinu lo bhaya u ayu pu ni re da dai dia na ni re dai. Da vipadana dia atho yin le vipadana dia di ku ayu pu pi lo da ka re bazat le ya lo ma nau nai lo u ma pyaw de lo lo myesi le ma pwen na wen ji lo bhaya u ayu pu pi lo sei ta ma jinu ni re lo ထင်းနေတယ်အဲ့ဒါဒေဂာနာနိမှာထင်တာအဲ့လိုဒေဂာနာနိမှာထင်တယ်ဆိုရင်ဟိုဘက်ဘဝကိုသူဘာရောက်တော့မလဲဆိုနတ်ပြည်လိုဘာလိုရောက်တော့မလဲနတ်ကနတ်ဘုံနေနတ်ရဲ့ဥပယင်းနေဘိမှန်နေစိတ်ထဲမှာထင်လို့ဘသူကြောင့်လဲလို့ဆိုတဲ့ခါကျတော့အဲ့ဒီကံရဲ့အစွမ်းမဲ့ကိုပြုတ်ခဲ့တဲ့ကံရဲ့အစွမ်းနေရာထင်တာအကျိုးပေးတော့မယ်ဆိုတဲ့ကံရဲ့အစွမ်းတတ္တိကထင်တာအာဟုသူဆိုရင်လည်းအ
Pogurima, Deganani Galama, Ayun Domu Tendade, Gaya Gaya, Gama Neme, Kadine Me. Ali Tonekajaro, Shironga, Gudu Pugere, Poguga, Gudu Punida, a good puny the Lubeseka Teni, Bido, Dujo Miara, Piari, Ayun Bu, Diari, Ayun Bu. Neither Bulo did a Gudu Diarigo, Ayun Bu Bido, Dua Ali, Ayun Domu dega, the new new tenide. อันนี้อายตมิตมิโยเนี่ยก็ตะမျိုးမျိုးเทนนี่แหละเทนะขาจ้ะတော့ไอ้ตะမျိုးแหละเทนน่ะตะမျိုးแหละเทนน่ะตมิโยแหละแล้วပြီးတော့เทนน่ะပေါ့ดิเทนน่ะขาจ้ะတော့ตะမျိုးမျိုးแหละပြီးเทนน่ะขาจ้ะတော့ไอ้ดุขณะนี้มาเว้ซ้อๆก็ญิ่งนี่แหละเฉยนี้มาตะขณะนี้เทนน่ะขาจ้ะတော့ซ้อๆก็ดิกุตุฤอโจเป้တော့มาဆိုရင်ก้าวเนี่ยปกติอ่ะบัวเปียงก้าวบัวฤอูเปียงผู้ยันด้วยก้าวเนี่ยกุตุฤก็ အကျိုးပေးတော့မှာဖြစ်တဲ့အတွက်ကြောင့်တကယ်တဲ့နတ်ဒီပါရီရဲ့လုံဆောင်မှုကြောင့်လားအသံလေးကြားတယ်လို့ဓမ္မမလို့ရှိရင်တခါတည်းဒီမျက်စိအာယုံထဲမှာအခုပဲသွားနေတဲ့ပုံစံဆိုပြီးတော့ဒီလိုမြင်တယ်ဘုန်းကြီးတို့စာပေမှာရှိတယ်ဓမ္မိကဥပဒကဆိုတာအဲ့ဒီဓမ္မိကဥပဒကဆိုတာကတရင်ဥပုသ္တိလနဲ့အမြဲတမ်းနေတာသူကသူ့ရဲ့အပေါင်းအဖော်ကြီးငါးရာလောက်ရှိတယ်သူ့စကားကိုနားထောင်ပြီးတော့သူ့နောက
ဒီကနေ့ကျတော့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 ဒီ
ဖြစ်သွားတဲ့သဘောပဲဒါကြောင့်မလို့ရဖြစ်သွားတဲ့ခါကျတော့ရန်တော်တွေကတားတဲ့ခါကျတော့ရန်တော်တွေကသူ့ရဲ့နှုတ်ကနေပြီးတော့ထွက်လာတဲ့ခါကျတော့ဩငါဖေဟာဒီတရားတော်တွေကိုမနာရင်လို့ရက်ခိုင်းနေတယ်ထင်ပြီးတော့တန်ဃာတော်တွေကအဲ့ဒီမှာရက်သွားတယ်ဒါသမီးတွေကငိုကြတော့ပေါ့လေတို့ဖေတော့သွားပြီဒီကုသိုလ်ကောင်းမှုပြုတာကိုဖေဟာဘာဖြစ်လို့တကယ်ဒီလိုရက်ခိုင်းရတယ်လဲဆိုတော့သာသမီးတွေ
ဒီလိုတန်ကားတော်ဒီအနာနေတဲ့အချိန်ကမှာနတ်ပြာနိုင်ရထားဒီကငါ့ကိုတင်မယ်ဆိုပြီးတော့တကယ်လည်းလာနေကြတာနဲ့ထားတင်မယ်လို့ပြောနေလို့ငါကစကားရှင်နေကြီးဖြစ်နေလို့အဲနေပါဦးနေပါဦးဒီမှာတရားနာလို့မပြီးသေးဘူးလို့ပြောနေတာ ไอ้เตียนน่ะได้เฉยกูเนี่ยกูเนบางกูเนบางเนี่ยไงสึกาอ่ะยัดตัวเลยสุดแต่คาจ้ะတော့ดะการะนับบังกูนี่บาเนี่ยไอ้มาลาสึกจ้ะได้ปงสนานี่ตัวเปลี่ยนไล่แต่คาจ้ะတော့อะแท้นับปีกูตัวตะเนี้ยเพียงပြောรู้ရှင်ไอ้นับปีอ่ะนี่ปิ๊ดนับบังกูนี่จัดลาปิ๊ดเนี่ยถ้ายีนี่ยောက်ลาปิ๊ดตุติดานับปีกูตะการะนับบังกูนี่ปิ๊ดไล่แต่สุดาเนี่ยตะการะตุติดานับปีกูก้าวเลยโหลပြောจ้ะปิ๊ดเปลี่ยนไล่ตา ไอ้นับบังกงนี่อ่ะตู้เนี่ยละแท้อ่ะโหเป้แล้วปี้ไล่ก่อนนับบังกงนี่อแท้ปี้ไล่ตาตู้เนี่ยตั้วเย็นเนี่ยญาติตุติดานับปีဖြစ်ตัวเนี่ยละคาเจอตุติดานับปีมายะถามาฉိတ်ตั้วเลยไอ้บังกงนี่ฉိတ်นี่ดาโหเมียก็อาจารย์บ่ามาไม่ပြောไหนหนอตะการะฉิတ်ๆมั้ยสุติสิทธิ์ဆိုแล้วดิสิทธิ์จะตั้วไปแล้วปริตานิสิทธิ์ตะการะเปียงตั้วล่ะแน่ถ้าโหปาตั้วได้อันใดจะรู้ဖြစ်ตั้วล่ะだจ้ามุโล อนัตตกตานิอนัตตาဖြစ်တယ်ယုံနံခန္ဓာသည်ပြွာကုန်သောကမ္မနိကံတို့သည်ကံအတ္တနာဘေအတ္တသို့ဖောတိတံသည်ရောက်ကုန်လက်ရောက်ကုန်လက်တံသည်
ဘယ်တော့မှမရောက်နိုင်ဘူးကံကပြုတ်နေတဲ့အတွက်ကြောင့်ယန္တရာရဲ့စဉ်းစားချက်ယုံမှားချက်ဒီပြီးသွားတယ်အနတ္တကပြုတ်ပေးတယ်ဆိုပေမဲ့အနတ္တကပြုတ်ပေးမယ်လို့သူများစီမရဘူးတဲ့ဒီယုတ်ဒီခန္ဓာထဲမှာပဲပြုတယ်အနတ္တဟာဒီယုတ်ဒီခန္ဓာထဲမှာပဲပြုတယ်ကံဟာဒီယုတ်ဒီနာခန္ဓာမှာပဲအကျိုးပေးပါတယ်ဆိုပြီးတော့ဒါကျေးဇူးတော်ရှင် မဟာကနယုံဆရာတော်ဘုရားကြီးကသူ့ရဲ့အနတ္တလက္ခဏာသုတ်တံမဟောကြားထားတာရှိတယ်နောက်တစ်ခါဥပမာတစ်ခုရှိတယ်အဲ့ဒီဥပမာကဘာလဲဆိုရင်လူတယောက်ကနေပြီးတော့မနေ့စောစောနွားနို့တပိတ်သာဝယ်ထားခဲ့တယ်နွားနို့တဲ့စီကသွားပြီးတော့ဒီငါသွားเสียရှိလို့ငါအတွက်နွားနို့တပိတ်သာလောက်ချမ်းသာစားမှာဆိုကောင်းပါပြီခင်ဗျာဒီလိုဆိုလို့ရှိရင်နွားနို့ဘိုးတယ်သူကရော့ဘာညာဆိုပြီးတော့ပေးခဲ့ပြီးတော့နွားနို့တ
ပြောတဲ့အတွက်ကြောင့်အခုဒီဟာက May I got one of them when a danger in the city? They are done it. They are young, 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 နွားလို့ဟာနွားလို့အခြေနှောင်းကနွားလို့ဖြစ်ပေမဲ့လို့အခြေရောက်လာတဲ့ခါကျတော့နွားလို့မဟုတ်တော့ပဲနဲ့နှုတ်ခြင်းလို့ဖြစ်တယ်ဒင်းခြင်းလို့ဖြစ်သွားတယ်နော်နှုတ်ခြင်းဖြစ်သွားတယ်အဲ့ဒီလိုပဲဘုန်းကြီးတို့ခန္ဓာကိုယ်ထဲမှာရှိနေတဲ့ယောက်စုနန်းစုတွေဟာပြုတဲ့စေတနာတွေဟာပြုတဲ့စေတနာဆိုတဲ့နန်တမျိုးဟာယုံနန်ထဲမှာပါနေတဲ့နန်တမျိုးဟာအကျိုးပေးလို့ရှိရင်အဲ့ဒီယုံနန်အစဉ
ဘေးဘာဝဒီပြင်ဟာဘေးဘာအနတ္တဟိုအနတ္တပြုတဲ့ကံကိုပဲအနတ္တဒီအနတ္တပြုတဲ့ယုံနာနဲ့မှာပဲကောင်းတာရောဆိုတာရောခံစားရမယ်လို့ဆိုလို့ရှင်ဟိုယဟန်ကပြောသလိုဟိုယဟန်ကဒီလိုအပြောင်းလဲလို့မသိတော့မလို့အတ္တမဖြစ်ရင်တော့ဘယ်နဲ့ဖြစ်ဖြစ်ယုံနာတွေဟာနောက်တစ်ချိန်ဘယ်သူကသွားပြီးခံစားမှာလဲလို့ အဲ့ဒီယဟန်ကသံသယဖြစ်နေတာတခါကြောင့်တော်တော်စမ်းကြပါလေပရိသန်နေစိတ်လေးကိုကြည့်လိုက်သင်္ခါနာနိကြတော့ခုနပြောတဲ့အာယုံသုံးမျိုးတည်းကတမျိုးမျိုးကံရဲ့အစွမ်းကြောင့်ထင်တယ်ဘုသူ့အစွမ်းကြောင့်မှာမဟုတ်ဘူးဒါတွေတမိတွေပြောလို့လည်းမဟုတ်ဘူးကိုပြုတ်ခဲ့တဲ့ကံရဲ့အစွမ်းဒီအစွမ်းနေရာအိမ်မက်တဲ့အခါမှာစဉ်းစားစမ်းဘာစိတ်မှမကူးပဲနဲ့တခါမြန်စိတ်ကူးတာကတမျိုးအိခန္ဓာနိစိတ
ပြောစီတမျိုးစီဖြစ်နေတယ်ဒါဘာတွေလဲလို့ပြင်ကံရဲ့အစွမ်းတွေပဲအဲ့ဒီလိုပဲဒေဂနာနိကာလမှာကုသိုလ်ကံအပေးခွင့်အကျိုးပေးခွင့်ဒါပြီဆိုလို့ရှိရင်ကိုကကုသိုလ်ကံအကျိုးပေးခွင့်ဒါအောင်ဘေးကပတ်ဝန်းကျင်ကပန်းတွေဖျားတွေပူဇော်လို့ဘေးတရားတွေနားလို့မိကောင်းဆွေကောင်းနေရှိဖို့ရန်အတွက်သိအရေးကြီးတာပဲတဲ့ကုသိုလ်ဘက်ကအားကောင်းလို့ရှိရင်ကုသိုလ်အကျိုးပေးဖို့အတွက်ခွင့်သားတယ်
ဒါကြောင့်မရှိဘူးဆိုလို့ရှိရင်ဓမ္မမို့ရင်သာကောင်းသမီးကောင်းမရှိဘူးဆိုရင်အဲ့ဒီအကျိုးပေးခွင့်နေရာလေတခါတည်းမှာလွဲရတဲ့ဒေဂာနာနိကြမှာတခါတည်းဩဇာဟိကြဘိုးကြပြောကြဆိုကြအဲ့ဒီလိုတွေပြောလို့ရှိရင်ဒီသေးခြင်းရောက်လာတဲ့အခါမှာအာယုန်တက်ကလည်းဘာတွေပဲထင်လာလဲဆိုတော့အကုသိုလ်ဇောလို့ခေါ်တဲ့ကုသိုလ်ဇောမဇောတွေပဲနဲ့ဒေါသတွေဖြစ်ပြီးအကုသိုလ်ကံနေအခွင့်သာလာပြန်တော့
jare. Tenare kajaro ari kahe swaha. Amadama chausiale kaune, tapile kaune, daja. Baja di lupia le, diche masura, wizagale, pontare. Ka ayoga let the kuma natini, wizaga poye, tenagale, tenare. Tanagale, tenare buago, new yen, tacare, tenaga, new bide, wizaga, pondi on pondi, if you do, ba, mamma, you know.
Rajamu Aweza Mukong Khandidamiya Tanaka Le Yame Bhuwaku Nyo Biro Nire Nire Khajaro Amadama Chuzan Siya Chuzan Ne Di Taraka Di Shit Chuzan Ne Taraka Di Sura Mukong Ne Bhuwaku Yame Sura Tanaka Le Bhuwaku Nyo Biro Nire Aweza Kale Akamshya Ono Biro Khajaro Upama Pene Nema Timo Chete Pokumya Timo Chete Khajaro Pola Raga Yantan Biro Takale Pola Raga Usola De Khajaro Tiyoka Mijangi Dinama Poniro Ay Mijangi Gu Mijangma Tiyetane Lanso Laita Babiloro Mijangi Kaima Ga Naupe Agu Lolo De Nyoma Ga Ayemezo Biro Mijangi Gu Tuipi Melu Mijang Lanso Laita Ave Ayri Lube Tega Nani Galama Tuire Tega Nani Galama Diyo Dika Nari Ekono Abita Biro Asini Kono Me Dabuwa Kan Asini Kono Me Soin Lame Bawa Ate Dwe Makaone Bawa Pshipi Melu Tanaka Nyo Bida Lan Bida Pshini Bi Aweza Gale Memiya Abita Biko Pona Pshita Dwe Jau Tanaka Le Nyo Da Kan Gale Adi Makaone Ate Bawa Dema Achubi Buyan Dwe Duga Asende Kaone Bawa Suro Mabioro Nepoli Kangga seneng tu, lagi tu, cuba macam ni dia tu aja. Biar mama lo, wajah nudiya perikhi di na, wajah nudiya di caya atau tanah nudiya mula gina. Tanah nudiya le, aja yang si do tengkar ini aku duga, sore. Biusi mana tengkara di siam, siam mana biusi atau mana tangsi di. Obeja mana mewa, pilih pilih cembe. Bawa dari bawa depan, perikhi di lelo i. Tiba awak baru leh sura kajaro. Amat nama di Britani segera. Amat nama temui le nenere bir bayat bodiah ka. Narku piang biru ubama biawa mensolusi. Tiba buaga kampi si piura kere kampo si doma piura kere kani bo kani sura kopi kere kudukan aku dukani. Ani piura ngah kaya ayam si de nama itu kama nama itu kore. Ani kama nama ayam piura si Nau doaya me bawa ye, nama itu kadi nama itu kore. Aji kaya, jual dek kaya, kudukan aku kudukan lu kore kaya. Aji kaya jual dong a, ayam sih ni de, kudukan soye piah jang sah ni de, dia na ni de, dia sah di ni de. Sah di pih kau ne ayam ni bo, makau ne kani solusi ne, makau nari ku piu ni de. Kani ne aduh makau ne. Lau di ko lau ni le, ari kama nama itu korai turubat, kuda ni lari turubat, jisi ku ni lari, madom jawbio ni lari, ari ayu ni le. Tergantung kiri nama itu le kajar, kau ni kiri solusi le. Kuat wara me, nadi jawro me solusi le, naya beri kami ni, bimam ni, kalau nanti miri nanti lari, telum ni le. Tergantung beri kami ni lau me, so kami bajiu, kami ya baju beriu. Perintahan ini ramai soalnya, kalau dia kalau korang, kami wangi wangi uji mana? Ayo ayo, aku ubi lari. Aku tu kan, ya jom soalnya doa saya, kini nama kita, makau ni dua jauh. Terus sampai saya, terkali ngaji jam soalnya, ngaji tu, ngaji tak, ngaji ni, ngaji u, ngaji biri mana? Ayo ayo, aku ubi lari. Siha, ayo soal kain tadi tu ber, di ayo beroma malu doh, di ayo malu dek ajar, ayo kan mabiao cemu. Ayamnya mabiao cuma sudi kalau guna lu sudi sekali cara mana ni apa yang tiram itu orang ayamnya mabiao kuat ayam mabiao dekat jalan dia ayam ini berdekat kalau segelia jadom yang solusi perintah ni ha guna sudi ya segi ayam ubeh suatu alam tapi tega nani kalau mati ye ji lah no panen lada dulu solusi ayam Kan dekhu, ye mian dekhu, ari hobe dibe, kure dibe, baca le, kaja, curang a, suai le, hobe ne dibe ne. Kan dekhu, kure pogo ha, abahani biro curang ni usai biro luang ne, kongai dekaja, hobe kan o kure. Jo kaya ne be, hobe kan ya doale. Dilo ne be, tiga ne ni masih senlia, tenar ayungu, kaya malu, tabi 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 tabi, tabiin tena tabi tena tabiin ta. Tetapi bila tinggi la, ari ayo kaya soal ni ni bersuji zeka biasa tu, kerja bila beri dani, nabi bo ya adua, dengan nani mah pilih la, suasai seni pilih la, pilih la dana suji surane nyamwa cobi hobe beri dani sesure ayo kaya ni beri dani dekho, pilih la, dah biar beri dani sesi dia,
ဒီစုတည်ရဲ့အာယုံကိုပဲယူတဲ့အတွက်ကြောင့်ပရိသန်နေစိတ်ဟာပရိသန်နေအသိဖြစ်တော်မယ်ဆိုလို့ရှိရင်အခုနပြောရတဲ့ဟိုဘက်နဲ့ဒီဘက်နဲ့ကူးတဲ့ကျိုးလေးကိုဆွဲပြီးတော့ကုသလိုပဲဟိုဘက်ကရောက်တဲ့အထိကျိုးလေးကိုခုံပြီးတော့ချလိုက်တဲ့အခါမှာကျိုးကလက်ကမလွတ်ရသေးဘူးတခါလေအဲ�ီမှာလွတ်လဲချလိုက်တော့ဟိုဘက်ကရောက်သွားသလိုပဲတဲ့ဒါကြောင့်မလို့ပရိသန်နေလေးမျိုးရှိတယ်ခါမှာပရ
ပြီးတော့ဒီမှာဖြစ်နေတဲ့ပရိသန်မျိုးကိုအဲ့ဒါပရိသန်တွေတမျိုးလို့ခေါ်တယ်ဇလာပုဇာပရိသန်တွေဘုန်းကြီးတို့လူတွေလို့ခွေးတွေလို့အဲ့ဒီလိုအမိဝါနဲ့မှာတားအိမ်နဲ့မှာသွားပြီးတော့ပရိသန်တွေနေတဲ့ပရိသန်တွေစိတ်တချို့ကြတော့တန်သေးစားလို့ခေါ်တဲ့အညီအဟုတ်အညီအဘုတ်တွေကနေပြီးတော့မှာသွားပြီးတော့ပိုးမွားလေးတွေဖြစ်လာအဲ့လိုပိုးမွားလေးတွေဖြစ်လိုက်တာဟာတန်သေးစားပဲ ပဲဖေးမလည်းမပါဘူးပဲမိမလည်းမပါဘူးဖေးမပါဘဲနဲ့မွေးလောက်တဲ့ဒီတန်သေးစားလို့ခေါ်တဲ့ပုပ်ကတမျိုးရှိသေးတယ်အမေမေမပါဘဲနဲ့လောက်ဖြစ်နေတဲ့ငါးဘုတ်ထဲမှာငါပြည့်ထဲမှာသွားဖြစ်နေတယ်အညီအောက်ထဲမှာသွားပြီးတော့ဘိုးကောင်လေးတွေဖြစ်နေတယ်။ဘာကြောင့်လဲဆိုတဲ့အခါကျတော့တခါတဲ့ဒီမှာတဏ္ဏနဲ့အနုတ္တိယဒီနေ့တဏ္ဏအနုတ္တိယနဲ့အဝိဇ္ဇာအနုတ္တိယကချမ်းရံပြီးတော့
ကိုယ်ကနေသူအချင်းကြလို့ရှိရင်ငပိတဲ့ပိုးတွေရှိတယ်အညီအောင်တွေမှာပိုးတွေရှိတယ်ဘာကြောင့်မှဖြစ်တာမဟုတ်ခံရဲ့အစွမ်းကြောင့်အဲ့ဒီပိုးလောက်ကလေးတွေဖြစ်လာတာပဲငပိတဲ့မှာပဲဖြစ်တဲ့ပိုးလောက်ကလေးတွေဖြစ်တယ်ဒါကဒါသံသေးရစလို့ပြောတာဩဘပါတိကပရိသန်နေဆိုတာနတ်တွေမြန်မာတွေမှာဖြစ်တာတခါတည်းဘဝငနဲ့ဖြစ်သွားတာပဲသွားပြီးတဲ့ခါကျတော့ခုနပရိသန်နေစိတ်ကတော့ ခုနလိုပဲပြောင်းသွားတယ်ဒီဘက်ကသုတိစိတ်နဲ့ဟိုဘက်ကပရိသန်နေစိတ်သုတိစိတ်ကဖြစ်ပြဖြစ်ပြပဲအဲဒီပရိသန်နေစိတ်ကလည်းအသိဖြစ်ရပဲနတ်တွေပါနေဆိုလို့ရှိရင်အောက်ပိုင်းနတ်တွေကမိဒီဘာတွေရှိတယ်เนาะဒီအထက်ပိုင်းနတ်တွေကတော့ဘာမိဘာမှမရှိဘူးသူတို့ပရိသန်တွေဥပပနေပဲဆိုရင်ဘွားငနေပဲသွားပြီးတော့ပရိသန်တွေနေဖို့ရအတွက်တခါလေဒီမှာသွားပြီးတော့အဲဒီပုံကိုယ်ရဲ့ဒီရင်ွယ်ထ
Nani. Boyo Edaganadabe, Georgia Bazo, any Edaganadaga, Tanliapi Nide, one Emma, Blue Lobido, Tini Malayalu, Dilu Hore, Dilu Piashi, who shouted, Brahmazon Britan is Sapo. Tajamo di Brahmazon Britan is Aha, Kanye Swine Yamshida, Kanya, Belo Tati. ကောင်းတယ်ဆိုတဲ့ခါကျတော့အမိဝမ်းထဲမှာအမိကရာသီဥရပန်းလေးပွင့်လို့တိုင်းနေရာလဲဆင်းကျဲလို့အမိနဲ့အဖေနဲ့ပြောပြောပေါင်းဆုံးပြီးလို့အဲ့ဒီမှာရောက်မဲ့သရဝါကလည်းသုတိပြည့်တဲ့အခါမှာခုနကမ်းမော်ကိုခုံချလိုက်တယ်လို့ပဲခုနပရိသတ်နေဖြစ်စိတ်ဖြစ်မဲ့သရဝါလို့ခေါ်နေတဲ့သမုဒိသစ္စာနေပဲကသရဝါလို့ခေါ်တဲ့ယုံနဲ့အစဉ်လေးကလည်းအဲ့ဒီမှာဖြစ်ဖို့ရန်အတွက် ကံကြိုးပေးဖို့ရှေ့ရှုနေတယ်ဆိုရင်အဲ့ဒီမှာလာပြီးတော့ပရိသတ်နေဖြစ်တာပဲဒါမိဘနှစ်ပါးပျော်လို့ပါလို့ဒီသွေးသားတွေဘာတွေတန်ရှင်းလို့ဒီလိုနေပြီမဲ့လို့ဟောကသတ္တဝါတယောက်ကမပါလာဘူးဆိုရင်လည်းမဖြစ်နိုင်ဘူးမဖြစ်နိုင်တာတွေကိုတိုင်အမတန်မှဖြစ်ဖို့ရန်ခဲရနေတာပေါ့နော်အဲ့တော့တကယ်လို့ဖြစ်ဖို့ရန်ခဲရနေဆိုတဲ့သဘောတရားလေးတွေဟာလောကမှာအများကြီးရှိပါတယ်ဝိထုတာကတွေအများကြီ
Melo, Bella Juda, Bella give a Siogang Wagang, Lojin, Lob, Taut Bimelo, Dadami, ဝိတုဒါရကရေအများကြီးပါပဲဒီရှင်ရှင်တော့ကမိဘနှစ်ပါးအဲဒီအကျူးသွားပေါင်းကြတယ်သွေးသားကလည်းတန်းဒီပရိသန်လေးလို့တဲမဲ့အမေရဲ့သေအိမ်မှာတန်းရှင်နေတယ်ပရိသန်လေးကလည်းမရသေးဘူးဘယ်တော့တတ်ပြီးရှိရှိကံကမာသာလဲကံရှိမာသာလဲအကျိုးပေးတဲ့အတွက်ကြောင့်အဲ့ဒီမိနေဖရိယာဒါမိရလိုက်တဲ့ကံမပါဘူးဆိုရင်မရနိုင်ဘူးဆိုပြီးတော့ဗောဓိမင်းသားရဲ့အကြောင်းတရားလေးကိုဘုရားရှင်ဟောထားတယ်အဲ့ဒီဗ
ဒီမိဗျာကဒါသမီးလိုချင်တယ်ပေါ့လိုချင်တဲ့ခါကျတော့သူတို့နေရာလုံးကမြတ်စွာဘုရားထံပြီးတွားပြီးတော့ရဟန်းသံဃာတော်တွေနဲ့အကုန်လုံးဆုံးဖို့ပြုရန်အတွက်
ငါတို့သားသမီးရရှိရင်တော့ကောင်းမှာပဲဆိုပြီးတော့ဘုရားထံဘုရားကြွလာတဲ့အခါမှာဒီအဝတ်တွေကိုနင်းမွေးဖို့နင်းမှုအတွက်ကိုကြေးကားမှာစပြီးတော့ခါရအဝတ်ဖြူတွေခင်းထားတယ်သူကလည်းပဲအဋ္ဌိဌာနနဲ့ငါသားသမီးရရင်မြတ်စွာဘုရားငါ့ကိုငါ့ရဲ့ခင်းထားတဲ့အဝတ်ကိုနင်းပါစေဆိုတော့ဒီလိုအဋ္ဌိဌာနတဲ့ခါကျတော့ဘုရားရှင်ကသူ့ရဲ့အိမ်စစ်တက်ပွဲမှာအဲဒီလိုအဋ္ဌိဌာန်ထားပြီးတော့
ဒီဘုဂူရီယာဒါမီမရနိုင်ဘူးဆိုတာတဲ့ခဲ့တဲ့ခါကျတော့ဘုရားရှင်ကအဲ့ဒီအိမ်ဥဝမှာပဲကုဏဒီဘောဓိမင်းသားရဲ့အိမ်သစ်တဲ့ဘက်မှာဘုရားရှင်ကမနေမှုမနေပြီးရနေတဲ့ခါကျတော့ရှင်အနန္ဒကတော့တခါလေလीတနည်းအားဖြင့်ပြောရင်ရှင်အနန္ဒကတော့ဘုရားရဲ့အလိုတော်ကိုသိတော့တခါတော့ဒီအဝတ်တွေကိုယောလိုက်ပါအခင်းတွေကိုယောလိုက်ပါဆိုတဲ့ခါကျတော့မှယောလိုက်တော့ဘုရားရှင်ကအဲ့ဒီပုံမှန
come about. I look down me, I don't come about. I will ever see long at the low. Maybe we are the guy through. Madija, what? Madija, we will do not be maybe we are the guy. They go out of my. Through lady, be not the hune. But not the day I didn't do it. Lady, be a honey, John John Yawa. Did they need the knee come up in their body, Milan, and be beaha? I joined here, Yawara Kajaro, Sazi, I mean, here Kajaro. I joined here, my twin, and that old lady with the carriage. I might want to be a pure sanjara. I need a chow, pure get a chow yardy guy, jelly, nebuli, pure salad, bread, nebuli, pure salad, that comma. I need a chow the yardam, through her, diwama. Through blau, dibe, dadami lojene, say dinner, quintani, be melu, choose up in melu. Can I sanjara kajara, diwama? Dadami miyana mood, a piacin, I'm a point of who say. The body may not have the jam yadigo, but no man within them would have jam ro. Gayet that dia, amendama. So I see the gayet that di no? Poino chibo. The yadam in my pillar at the Bawali, Uchime solution, and me what by them, breathe in Nirabe. Breathe in Niraka, a young in yellow, breathe in Nira solution, breathe in Winnie, any Winnie, and a drop set, drop website there. Siddhate sura phataru, virinaru, dhinyaru, sirinaru khore, siddhate dongsecho. Ari siddhate dongsecho ye, pritani vinyye. Di siddhate dongsecho lao ye, bito, kanyang pime yog lili po, yomong lili, yogla lili. Aram yogla sezi po. Sezi lu khore, yogla sezu lao, arima pala le, yogla dongse po. Yogla lili dongse lao, pala le. Ari ameye tuita le mo, di yogla diya, piye tuita le mo, A me, Pierre, Twigaro, Pay the Boshi, less with a Kajaro, Poyu, Uma, Joy, and Dip inside their Kama, I dip inside their baby of your, them of inside their baby of Anima, me and in a shun young lady of Bayade, ye little Bayade, and your name are dip inside the room, me by a Twitadika. I didn't need ye the Bobbe, shun you the Bobbe. Britanni de la Dagaro, I no more. Can I do Kanyam Shiname, Jonet? Sick the Britanni when you need to watch it at the city day. Any canyon chillame, yo ye, canyon chillade, na ye, any alibiga, he cannot go to the side in the jigama, me by it, twida moldy, me by it, twida look or a shunyo, a jump bureau, can the kua jar. A canyon guna bure, yogara don't say, when ye, now Ali don't say your loud pinny. When you need to watch it, he said the lady, bomb video Kajaro. But it then he look for it, Jonang Lisati. Pe mama, the address would alarm about Adan and no one machine. The Zubara desert or Yogala don't say it, when ye, the guy said the day, don't say it. Say that to watch it for people, say the day, don't say it. You don't your webshed like the Kajaro, Luria. Tianjiloshin, Adam, Mababu, the Paramama, Kalala, Yiji, look for it. I pretend it is a Kalala, Yiji, Lego, Chile, Nibaria, Twitaria, Bama, Yoshetaramu, Canele, Bama, Masainobu, Toto, D. Twitagu, a jump you read of my deep Britanni, say Lydia, Chila Yari, Britanni, say Chila, Nemagau, Britanni, Chopsim, Kamazayo, Lady Chila Yari, do the what Chila Yarabo, to net a four barra do. Kanyam Pilare, young lady, be. The Britanni says Rale Kanyam Pilare, Kamza, Yosrale Kanyam Pilarabe. Taja Gunawa,
ရှင်မင်းဟာသူတို့ကြိုးစားပေမဲ့လို့ခုနဗောဓိမင်းသားလို့လင်မင်းဟာဘလောက်ကြည့်ပဲကြိုးစားကြိုးစားသူတို့ရဲ့သွေးသားအရာဆိုရင်တော့ဖြစ်เสียပါတော့ဘယ်လိုမှဖြစ်เสียအကြောင်းမရှိဘူးအတိတ်ကကံကအကျိုးမပေးတဲ့ခါကြတော့ယောဂလမှာလည်းပဲအဲ့လိုမပြေဆုံးဘူးပရိသတ်နေဝိညာဉ်စိတ်စေတသိက်တစ်ခုခုပေါ့လေအဲ့လိုမဖြစ်တော့ဘူးမဖြစ်တတ်တဲ့ခါကြတော့ဒီမှာကြည့်အဲ့လိုအမိပိုက်ထဲမှာကလလာယီ
lo ha myu wo ma twei nai mu tacho ja do di paritan ni win yin ne paritan ni sait si ta thai ta zu ga do mai ma phit bo ya twe a che kan phit ni de ta zu ga do ya ja phit bo ya twe a che kan phit ni de mi ba lo ye twei da lo thin ni da ma ho bu ta ka ro a ri ma di kan ma sa yauk the ma mai ma phit ya me po go ga a ti ba wa yauk lat ni a ri ma thin thin sha sha phit la ယောက်ျားဖြစ်လာမဲ့ပုဂ္ဂိုလ်ဟာပရိသတ်နေတော့ကပရမစိတ်ကနအခြင်းလုံးကတော့ပုရိသဘာဝယုတ်ကလလေးစဖြစ်ပြီးတော့ခန္ဓာကိုယ်ဖြစ်မဲ့ကာယဓာတ်ကကလပြီးတော့စိတ်ကိုမိဖို့ရန်အတွက်ဟာရယဝတ္ထုယုတ်အဲ့ဒီကလ၃ခုပဲရှိတယ်ဟာရယဝတ္ထုကစိတ်ကိုမိရန်ဟာရယဝတ္ထုဆိုတဲ့ယုတ်တစ်မျိုးရှိတယ်ခန္ဓာကိုယ်ကြီးကျယ်ပွားပြီးတော့ကြီးပွားလာပြီးတော့ဖြစ်ဖို့ရန်အတွက် ကာယဓာတ်ကဆိုတဲ့ယုတ်ကလဆယ်မျိုးရှိတယ်မိမလည်းပဲအတူတူပဲမိမဖြစ်ဖို့ရန်အတွက်မိမမျိုးစေ့တွေဟာအဲ့ဒီဘာဝယုတ်ကလတစ်မျိုးပါတယ်ဓမ္မသာလင်အဲဓမ္မမဟုတ်ယောက်ျားလည်းမဟုတ်ဘူးမိမလည်းမဟုတ်ဘူးဆိုလို့ရှိရင်အဲ့ဒီမှာမထင်ရှားတဲ့ဒီယုတ်ကလတစ်မျိုးပါတယ်ဓမ္မမဟုတ်ရင်ယောက်ျားဖြစ်မယ်ဆိုရင်တော့ပုရိသဘာဝယုတ်မိမဖြစ်မယ်ဆိုရင်တော့အဲ့ဒီဘာဝယုတ
ကလလာယေကြီးဆိုတာအဲ့ဒီကံကြောင့်ဖြစ်နေတဲ့ရုပ်ရဲ့စိတ်ရဲ့စေတသိက်ရဲ့အဲ့ဒီသုံးခုပေါင်းလာတဲ့ကြည်ဓာတ်လေးသဘောကိုကလလာယေကြီးဆိုပြီးတော့ပြောတယ်အဲ့ဒီကလလာယေကြီးဆိုတာကံရဲ့စွမ်းအင်ပဲကံအစွမ်းကြောင့်ဖြစ်တာအမေဖေရဲ့သွေးသားတိဟုသောမြေပေါ်မှာအဲ့ကံစွမ်းကြောင့်ကြာရောက်လာတဲ့ ยีจีลิตะမျိုးပဲသို့တော်လည်းပဲဒီยีจีလေးဟာအမေရဲ့အဖေရဲ့သွေးကိုမိရတဲ့ခါကျတော့အမေဖေသွေးကိုတော့ဖြစ်တာမို့အမေဖေသွေးကိုမိပြီးတော့ยีจีကိုမိရလဲတဲ့အတွက်ကြောင့်ยีจีအယောင်ပြောင်းသလိုအဲ့ဒီသားတွေတမိတွေရဲ့အယောင်တွေကတော့ပြောင်းလာပဲဒါသဘာဝပါပဲအဲ့ဒီလိုစိတ်ရောစေတသိက်ရောအမိဝမ်းထဲမှာသွားဖြစ်တယ်ဆိုတာအဲ့ဒါယုံနိုင်စရာရှိသလားလို့မေးရင်မယုံနိုင်ဘူးပေါ့တကယ်တမ်းကျရင်ယ
ဒီစဉ်းစားမယ်ဆိုလို့ရှိရင်စဉ်းစားစရာကြီးပဲအဲ့ဒီပဋိသန္ဓေစိတ်လေး ဒါကြောင့်မလို့စကုပ္ပတာရကလည်းဝမ်းထဲမှာရှိနေတဲ့မျက်စိကလည်းမျက်စိထဲမှာရှိတဲ့နှလုံးသွင်းမှုလည်းရှိတယ်ဆိုရင်စကုဝိညာဉ်လို့ခေါ်တယ်မြင်သိစိတ်ဖြစ်တယ်အဲ့ဒီလိုပဲမျက်စိထဲမှာငကိုကစိတ်တွေငကိုကပြောပြီးလို့ရှိရင်ဒီစကုဝိညာဉ်စိတ်ဖြစ်ပေါ်မှာအဲ့ဒီလိုပဲပြောင်းလဲသွားသလိုဘယ်လိုတွေစုဝေးနေတယ်လဲဆိုတော့မျက်စိရဲ့ဘေးနားမှာစုနေတာလားဒီအရာလေးတွေကမဟုတ်ဘူးတနည်
Amadama, Nunyane, the Yogala Lilu, Adijema, Mamjan, and Chilo Damadina, Bramangalana, Hodi Galana, Hodi Abuda, Abuda Zayadi, Bedi, Bedi, Nebadi, and Okana, Badaka Zayadi, Keda Loma, Nakambiza, Brahma, Tabagaro, Yeji Livetini. Any Yejilia, Nibro, the Babila Lucia, any Chile, Kalala Yilia. Now, lad, and you live, but Kalala or the Abuda. Abuda Zayadi, Bedi. A new Leon, if you are the Chile, and you live the Lucia, and don't care if you live there. Bedi, Bedi, Nebadi, and all San Kelly the Chilari. A three dollar is red, San Kelly Chilari, Toba, Libel of the Arakanero. Bedi, Nebadi, and all Ganabata Gaza, and he. Nab. တတဟာမြောက်တော့လေးတတဟာမြောက်ငါတတဟာရောက်သွားပြီဆိုရင်အဲ့ဒီမှာခေါင်းပြင်းမဲ့နေရာခြေလက်ပြင်းမဲ့နေရာလေးဒီကနာပတာကဇာတိကေသာလောမနခါပိစာဆိုပြီးတော့အဲ့ဒီလူကောင်းထွက်မဲ့နေရာလက်ထွက်မဲ့နေရာခြေထောက်ထွက်မဲ့နေရာလေးဒီပေါ်လာတယ်ရာကြစဖြစ်မဲ့ပုဂ္ဂိုလ်ဆိုရင်လည်းအဒီဘာဝယုံလေးအဲ့ဒီမှာရှိနေပြီမိမဖြစ်မဲ့ဆိုရင်လည်းပုံဘာဝယုံလေးဖြစ်နေပြီမထင်ရှားသေးဘူးအဲ့ဒ
ပင်ကိုယ်ကရှိနေတာမဟုတ်ဘူးတဲ့ပေါ်လာတာဆိုတာခုနကဟောကစကုဝิญဉ္စိတ်ဖြစ်ပေါ်လာကိုဖြစ်ပေါ်လာတာကိုပဲဒီနေရာမှာကြည့်ရမယ်အတ္တနာသောအာယံဒီဘင်္ဂါကိစ္စံဒီတဒနာမမြင်ကိုယ်ရမှာအတ္တနာတော့မမြင်ကိုယ်ရမှာအာယံဒီဘဝငရေဖြစ်ပေါ်ပြီးလာကြကုန်ဤဘင်္ဂါချုပ်ပြကြကုန်ဒီရှိတော့အတ္တနဲ့မမြင်သူကိစ္စံနေရာကြကုန်ဤမျက်စိထဲမှာပဲကြည့် မျက်စိနဲ့မြင်နေဆိုတာယူပါရောကဘယ်တော့မှမဆုနေတာမဟုတ်ဘူးအကြောင်းပြည့်စုံလို့ရှိရင်စကုဝิญဉ္စိတ်ဖြစ်တာပဲအတန်လဲအဲ့လိုပဲနားထဲမှာဘယ်နာမှကြားနေတာမဟုတ်တချို့ကတော့နားထဲမှာကြားသရာရောင်ရှိတယ်မဟုတ်ဘူးအကြောင်းတိုက်ဆိုင်မဲ့ခါကြတော့မှသောတာဝิญဉ္စိတ်ဖြစ်တယ်ဖြစ်ပြီးချုပ်သွားတာပဲအခုပြောခဲ့တဲ့ဒီသဘောတရားတွေဟာယုတ်ဉာဏ်ဤသဘောတရားအနုပ္ပန္နာဥပ္ပဇ္ဇာဤဥပ
Tenghara yonam, tenghara diadodi, no banawa subi sambi, pibi mobe gondali, obezandi, a jahadi, yodwe boy with lajago e. Obana bi, pibo gombi dole, nido tree. Jode, chobe, tayale, nezan, noawa, a mejele, this is the dojida pico e. Umaria, baji, melezology, ahoni, a pidwale, chodwale. Now that the pilari, pilai, at this is the debe. How many dilapse do I more? This is the Egyptian in Abe, how many gold on at the pilari Zuralube. Sound not yet Ubermave, sound where good did I sound it, sound Julia she there, sound where let be there. And you did that day, motor day, let what delay she there, dread out, Adima, sound still though, a tambolala. Bema don't sound ma. Jure male than she the la, sangwa tema, jam than she the la, lekama than she the la lo me. Be mama, mishu, sangwa ye, sangju ye, tide poku ye. I do tea like that dreja. Payoga sale lekama, than the treble la lube. Ti yo di anna, the ayuri, the boa, sagu, winning the baby, daughters, winning the baby. Kana winning the baby. Deepinza winning aloha, winning the lily ha. I do a John Tyson Lucian, people lade dreja. To get a John Tyson, my people lade the Bawari, eh? Tajamu Britan is ega. They are chiladre, me one and my mesiga, but do chiladre lu. Two do it, you know. Main is ya, John Shila Lucian. A John Shiro, Joe Boris, read the Bible, good la, good la, gamma, good doga, good dogani. We bagana, Joe, we value for it, Britan, you winning us, I will. A Joe Wibelu Corre says it that day. Tearo di Tearo Alagon, Catada Zaruba, Catada Yolu Corre, Camazayo Lucore, Kunaga Yogala don Ze Lucore, Yogala si Yo Tearo di Lagon, Gama Bezina, Gama da Dipje, Gama Bezia da Dipje, Ubezia Uba Carago, Jesu Beauty, Piacenga, Gama Bezia. Dika Diaha, me one machine, Dikala, Yidili, Banam Pinara, let's say. Gamma that in a Jesu Buddha, the Kuduka, Aguduka, a Joe Weber to call it. But it's done it when young as a widow, a Joe Weber to call it. 2 years, say the day. They are it, do not do the wapping in it, can I die or look at it. Yodi, hurry out to look, she did call it, Yodi. Yajamima look at it, Yodi. Arikalasi don't yet go no hale. Can you have it, so we don't die. Pay ashina, my poor poor love, so ye. Tibia the Napaduma, Shina, Mamohu, Daja, Kanya, me one day outwire, Kalala, Yiji, Kuna Joga, Brahman, Kalala, Hodi, Kalala, Hodi, Abu, and Koneja, Kuna Yiji, Lea, and Mubsidwarabo. I may be Nessa and Elu Masua, the Mubsidwari, now Koneja, Kajaro, Palabjadwari, now Kone Laja, now Selea Laja, Kajaro, Abu Dazadi, Bidi, Adadi, Lilu, Pio, Sidi, Lichilani, Adaza, Lichilani. I can't go lega, daddy, purely a daza lipin at a blue pin in the Mediu, Amiga, Zala, Zaruga, who Yokalajin said that Kajaro, Amizala, and a Kunaga. They name machine in the Yokalalia, Kalia, the Kuna Biogre, Dabio Biolia, the Kale Uli Sasabiron Nina, Sasabironida, Amiga, Abuza, and Lady Dalilia, Kalule, Nibro, Luni, the Rube. Any matter, the Asajam Shinida, Yogi Yare,
Asayuriare, Amiga Sare, Azagri and Nene Yare, Amiya Dudagal and Nuguga, Chinide, Shunyone, Shunyone, Machine, the Atuiri, Adarigale, Arima, Adata, the Kunide, Apea, Duda, Dagale, Guna, Amea, Taina, Machine, Redroja, Kunide, Redroja, Ailuku, Bidakare, the Kalala, Yi, Yoligo, Dua, Abe, Nidru, Chinide. Agu Dilu. Agu dilo kuni le yikalala yikile aruwa tu abama mabse naide wu makuna naide wu nene ro kume so yino kuru yara po na tan da miao yaute thon di kone ye nabala yaute khajaro di ma daga kuru yabi tachua dajao ari atati leku api ye di tui da lu kore tui da ye ami ye tui da lu kore tui da lu kore ari meji ye yang lu kore yang ni ya api yo ne dure ami yo ne dure sura Ari telili tua kujara, ari yoligu tua kujara, dajao. Ah, damine, pine. Paramapsi dongaro, kalala jijiga, tu ye kam yang pilari subime. Now jaro di, amiye tuida, piye tuida lidia, pambula de kajaro. Amiye tuida lukore nyo, piye tuida lukore nyo. Ari shunyo lukore mi jidiga, di kalali ligu chila on the pibi, arari pibido. Kare to amiye di tui dali di kare sat pini niye apiye tui dali di kare di yogla li ko chidwa ang sat pini le kajaro apine yosene amine yosene apiga meye mere apiga amiya meye mere piu apiga piu piu ne amiga piu piu re sure ailu yogla li di ha apine amine ture pondra li di chilare amiga apiga Tadamili muijilo tami muire bada naidile tuandu kaaliyo zapshita. Kaaliyo zapshita ebra jang apiye miye tuidaga setaro manile kuna ayenga nga apiye amiye tuidaga ayenga mofure. Buduga dale ayenga lesuro kanga ayenga. Papilo lesuro kajaro uduza yogi. Uduza nguine sepido yogliri ayma uduza yogale palare. Abuda liri sesepido. Ari kelirah ma uruzah yang liri yale, palare, pu palare kajaro, permati kah di dagaro, kanyam sedaya yudi me. Ari yudi kah muilare kajaro, bersuka ami fila, ye cemi si usai ni si tanya ne, papi lu le tu ye kanga wonya ni lu, bersuka ami fila si tanya ni ada papi lu le tu ye kanga kau ni lu. Ari lu je lare kajaro, boinya, amwa muilare suengu beci, odi amwa muilare surama, di tu di dana, tu tu muilare me. Mula abis malu dia orang yang kau ni dia orang yang makau dia orang tu bawa kau ni dia orang tu bawa makau. Ini sahaja pun, pasang ni lor tu tu yang yang sibuk malu. Perintah ni tiga zaman lah, mahu mui ni apa? Dia orang memang sih sih mesti dia orang yang jahat sih sih. Cukup jalan memang sih jalan, cukup jalan yang jahat sih jalan. Ini lor tadi tu ini mah tu tu negara jalan. Juru negara jalan kajar lor, juru ye perintah ni wujud. Ini yang kita lihat le, tunggu sih dah. Aiman turun mah kuat lagi. Dia akan memah, dia akan yaja. Tama mui ni akan yaja, ni akan memah. Cepat melu turun ye ni ani, turun ye kan dia makau ni kahaja le, turun ni ani makau. Aiyu kan kau ni lu dijaro, ni ani ale kau ni si kau ni ale si de. Aiyu le turun mah kuat cahaya le. Toto ame ye piye, tuwe jauh nampi mesuhe. Bikli ni apa, tu ni apa, bo matu aduwe dah je le. Tama tu ni ramai sih le, tu tu, hari kelas si tunggu goga sahbiro kuatuar itu aja, aja beri aga, ho, tebuan orang, kang goga kuat ni le itu aja, di kelas tunggu dia le, kuat biro, tadi je ane tu ne tu dia ne dia, matu jahu, matu jahre kahaja rot kahaja ma, belur ramshid le solusi, di tu ne tu dia ne dia, bono, teje kahama tu ne tu dia ne dia le mati jahu. Amatu maduja ubah maduja le kajar lo, terkali di yodi di cila mesuain yodi ya sedi ya tu dia yang no sih le dia upiain dia uga piare, uduza yodi ya tu lara uduza yodi ya tu di amit tu dalu kore di tu dari tu lara tu jau amwa dia uga piain amwa dia uga le nak play piare, macam le di uduza yodi ya tu ni le, tu do tu ha tu jeno tu me me lo. Madu raga lo, niyan niyan le madu, kan niyan le madu, ojo bejan le madu, tu deng lao do tu de, babi lo le sura, ame be diu do tuwe daga, dasa bido, bela re do jang, saare tau de, saare ya, tamyore saare tau a bido, uduga le, tu ne re do jang, piara duen du me, nara duen du me,
သို့သောအတွင်းသဏ္ဍာန်မှာရှိနေတဲ့ဉာဏ်ရင်ဉာဏ်သွေးတွေရဲ့ပါရမီတွေကတော့ဘဒူးနဲ့မှတူးနဲ့တူးမတူးနိုင်ဘူးတဲ့ဒါကြောင့်အမိဝမ်းထဲမှာဘယ်နဲ့လို့ပြီးနေတယ်ဆိုတဲ့ခါကျတော့အိန္ဒကနတ္တမေးတဲ့အမေကိုဖះရှင်ကဖြေတာတချို့ကကမ်းကြောင့်ဒီကံတော့ကံဘလောက်တတ်ပြီးရှိတယ်လဲဆိုတာကိုသိပြီးတော့နားမလဲကြဘူး เนื้อดีเนี่ยมาเว้ยอัตถ์ရှင်นี่ดูเว้ยเนี่ยไอ้นกนัตตาไอ้หลุยอมมาตนเนี่ยဖြစ်နေတာကိုมวยบัวတဲ့အချိန်ကစပြီးတောက်လျှောက်စဉ်းစားလဲလို့ရှင်အမိဝမ်းထဲမှာတည်နေနိုင်တာဟာဘာကြောင့်လဲလို့မေးရင်ကမ်းကြောင့်ပဲကံကလွယ်လို့အခြားအကျိုးမပေးနိုင်ဘူးတဲ့ကံမှာရှိတဲ့ယုံနာအစင်တွေဟာကမ်းကြောင့်အကျိုးပေးရတာပါလို့အားလုံးနားလဲသဘောပေါက်ကြမှာဒါကြောင့်မလို့အခုဒီ အနတ္တလက္ခဏာတို့ကိုဟောတဲ့အခါမှာသတိထားပြီးတော့ဘုန်းကြီးတို့တရားတော်မှာဒီတရားနာပရိသတ်တွေသတိထားမှာကအနတ္တဆိုတာဘာမှအတ္တမပါဘူးမပါတဲ့အတွက်ကြောင့်တဏှာမာနဒိဋ္ဌိတို့နဲ့မာနကြီးမနေကြနဲ့တဏှာကြီးကိစ္စရောက်လာလို့ရှိရင်ယုံနာနေဟာအနိစ္စတွေပဲမာနကြီးတာကလည်းဒီယုံနာနေဟာအနိစ္စတွေပဲအနတ္တတွေပဲနော်ခဏပဲဖြစ်တာ တကမာနကြီးတဲ့ဒိဋ္ဌိတွေကြီးတဲ့တဏှာတွေနဲ့ဆွဲလန်းတဲ့မာနတွေနဲ့တကားတဲ့တထောင်ထောင်တော်တော်လောဖြစ်နေတယ်လို့အဲ့ဒီလိုဆွဲလန်းတာတွေဟာအနိစ္စတွေနော်အနိစ္စဒုက္ခတွေနော်ဆင်းရဲခြင်းအနတ္တတွေနော်မခံမဲဘူးလို့အဲ့ဒီလိုတရားတော်တွေကိုနှလုံးသွင်းပြီးတော့မိမိတို့တဏ္ဍာမှာတဏှာလုံခဲ့လာရင်လည်းအဲ့ဒီလိုအနိစ္စဒုက္ခအနတ္တတရားတွေနဲ့ဖြေပြအောင်မယ်မာနတွေလုံခဲ့လာရင်လည်း
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
Another remapes that were down. The Pensa working, now go hodlu. Do another like an adult to Nayare at Dreja, oh, Piagin Hodare. Did the Aroriha Piagin Holo Dalin, the other Piagina, Mapuan Buse, Delo Diama, Mobuso Vido, the Gare Piagin, who Amandama, Jesu de Nide, Pogo and in a Nebango Yareti. Dikanego, go on, you are made, another diarigo, Mimiro, Laga and Tabido, Mamana di Matajane, Tanalova di Mabientanjane. Oh, the carrot, the yodi, dinaniha, she did, and Nizari, she oma, she be, Pierre Oma, resure. Arilo, Niza diari, Balo di, Lova di Nebuniam, Dora di Nebuniam, Lesurago, Tanamana, Dedi, Digo, Bejana, and Bido, another like another down, Diago. Naja Lailu, is our working, our wound in the qua. Navia Maron, Sashi Gari, Jordan, when Wajadalu, the Nada Lagana, Dodan, the Ado Jigo, Najaya, Alun Cozy Cozy, another Diago, Laga and Tavi, Mimidu, Yona Kana, look, call it Yona Najang, Akandago, Nalemo, Dulemo, Adaga, winning our Mobusure, another Diago, Laga and Tana and Javi. Kudu diamyago, bulo nanya vazi on the deed. Bodo, bodo, di godo, di dona vada, roga, gata, boda, bavo. Logi, dadama, viva, we, da, dukan, bario. Dado, badianda, eda, da, wanda, duran, ramida, dagina. Ne logana, nevana. Logi, Lord, the da, logana, yadama, jinja, bodo, bodo, di godo, boda, boda, budo, adanya, gule. A di donava, dero, kavagavi, dinji, dinja, gala, jado, let, kadiam, mada, pieton, pova, vilado. A long jaya, gedo, the washi, a di donava, dero, kavagavi, dinji, dinja, gala, jado, let, kadiam, mada, pinto. For about a mula ginger, a long jaya, get all the washi, he bought up our pia, ye pity, bought I, ye pity, garanta, be my super rashiva, and he dada matuja. We bow, we binya, she gong, or we da, he da, dukan, but he enda, two, a bia, bia, do.
Logi logo drachana duka wawa gulula tanda jagono. Taro duro gong dadiam yanai. Mwili of your vine change jagono duro gong bondo di. Eta ata alosia nide amyanu ato. Biso bandadra logi logo drachosi wachanago. Wahanda ya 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 jang ya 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 jang atiangango. Nyongya bjata som som male samyue bira mudata to. Tura naramida nane lu nalu tongo no tato wadu amida buddha dhamma buddha namyoto bhyen buddha romu agon to. Puwadu buddha buddha ato mudata to nebeyan sika laja kono preta doi. Sengnalongwe jangyong vwile jangyong Jiang Yong Bue Bile Mashita Do Dakiniya Kane Ajo Yim Yu Myo Tan Alu Gaung Alu Mang Tan Mya Go So Bain Da So Bain Yu Yue Khan Yu Ro Mu Jien Ga Le Thai Tan No Mu Tha Do Lo Ka Na Na Ni Wo Tan Na Pya Ma Na Lu Tong Mong Du Ro Yi Ni Lo Wan Myo Chin Bi Di Bang Go Puen Lan Do Wa Si Da Da Do Da Da Bla Guru Aseva Nyan Do Aseva Ni Le Pi So No Mu Da Da Do Atama Tila gong, tamari gong, binya gong, doje. Tupele kino mubi dato, dan bota. Togetu shumi ato taboshi to tu miya swa piyaku. Nesa amye mebya kateno achen kala nai. Namatan du kaya wasi nano chileye. Tong li sirena tong jya dwara panna mafye. Karwa yu chu le sebya tema moywe. Shenko unyo jya wagon ii. Nyaswabhya shinkho unyujya vadi gondho. Lokama phyokta bhokta sude adhangu jaya to. Jabuya dwe amadhan kheke kheyene dwe. Bhokta apshikaro pyodhyam nuro vupya sude adhangu jabuya suratam kheyene suye. Phyaye pshipu sura phelu ma pyolu dong. Phoelu dong mayanemu amadhan kheke de yavelu. Pia Pwenpo La Chin Andrua Chao Kaungju Di Chanda Di Yara Gu Aalong Chin Na Thapho Pao Pito Dikini Nyaswa Pia Chin Hoja Romu Gere Nata Lakhna Tuk Dhangu Dima Rin Nikong Songta Pito Aalong Nod Karakama Pong Turo Kaungju Di Koyi Chan Ma Chin Sen Yi Chanda Jimya Ne Piso No Mujia Vati Kondari Bwa Dutapa Mingla Rakhan Dutapa Dhiwata Dapa Vuda Nupa Vena Tra Tukhi Vondu Di Vadu dhava mela rakandu dhava divata dhava dhamanu bhavi natra dhukhi vondu di. Vadu dhava mela rakandu dhava divata dhava dhamanu bhavi natra dhukhi vondu di. Dhava mela khatino piso bantantara siwa chanta nyaki ajao. Kaum nyato diarona mela di bhavadu pipa sidri. Dhava divata khatikuno namyanda kaum na pangdu di rakandu asin saksha javasi kondari. Dabhavura nubhavi nasa khate gondho vyashinno yikono anuparo jamlaka. Dabhadhamma nubhavi nasa khate gondho dhanga dhoto diyadhoto yikono anuparo jamlaka. Dabhadhanga nubhavi nasa khate gondho dhanga dhoto yikono anuparo jamlaka. Tidoma diyana vritta bhamdura gaundu nirva kubhadu kubhada bhamdura gaundu a. Draka khate dhukhi kose namshya jama shantajin shijakondi. Pondu pshija bhaji gondri.